M-A-K-E make ပြုလုပ်တယ် make နဲ့တွဲပြီးပြောမယ်ဆိုလို့ရှိရင်တော့ဒီကိုတည်ထားရမယ်စကားပြောပုံစံတွေအများကြီးရပါတယ်เนาะ make a difference တောင်းလဲလာအောင်စွမ်းဆောင်ပြီးတယ် exercise can make a difference to your health အကစားလုပ်ခြင်းကမင်းရဲ့ကျန်းမာရေးကိုပုံမကောင်းမွန်လာအောင်စွမ်းဆောင်ပေးတယ် make a mess ရှုပ်ပွားအောင်လုပ်တယ် I always make a mess when I am baking ငါမုန်းဖုတ်တဲ့အခါတိုင်းရှုပ်ပွားနေအောင်လုပ်တယ် make a mistake အမှားလုပ်တယ် anybody can make a mistake လူတိုင်းကအမှားလုပ်မိတတ်ကြတယ် make an effort စူးစမ်းအားထုတ်တယ် you should make an effort to stop smoking ဆေးလိပ်တောက်တာရပ်ဖို့အတွက်မင်းစူးစမ်းအားထုတ်တဲ့ make furniture ပရိဘောဂပြုလုပ်တယ် they make furniture to sell သူတို့ကပရိဘောဂတွေကိုရောင်းချဖို့အတွက်ပြုလုပ်ကြတယ် make money ငွေရှာတယ်ပတ်စံရှာတယ် he works hard to make money သူကငွေရှာဖို့အတွက်ကြိုးကြိုးဆဆအလုပ်လုပ်တယ် make progress တိုးတက်မှုရှိတယ် we are not finished yet but we are making progress အားလုံးလုပ်နေတာပြီးတော့မပြီးသေးဘူးဒါပေမဲ့တိုးတက်မှုတော့ရှိနေတယ် make room နေရာပေးတယ် they make a room for me on the sofa သူတို့ကငါ့ကို sofa ပေါ်မှာနေရာပေးတယ် make trouble ဒုက္ခပေးတယ် I'm not trying to make trouble for anyone ငါကဘယ်သူ့မှဒုက္ခပေးဖို့လုပ်နေတာမဟုတ်ဘူး